ကောင့်ထဲမှာမော်လမြိုင်ရလူတွေရှိရဆိုရင်တရင်လေးတစ်ခုပေးချင်လို့ပါမော်လမြိုင်လူတွေအသွားလာကြည့်စိုက်ကြပါနော် Facebook ပေါ်မှာအီရွှေစင်ဆိုတဲ့အကောင့်ပိုင်ရှင်ကတင်ထားတာတွေဖတ်ပြပေးပါမယ်မနေ့ကအီတို့ရုံးကအပြန်တောင်ပေါ်ဘက်ကနေပြန်လာတာအမျိုးသမီးတယောက်ပြေးလာပြီးညီမလေးကိုကူညီပါဦးဆိုပြီးတော့ပြောတယ်သူ့နောက်ကိုလူတယောက်လိုက်နေလို့ပါတဲ့ဟုတ်တယ်ခဏနေတော့စိုက်ကယ်နဲ့လူကြီးတယောက်သူ့ကိုအော်ဆဲပြီးမောင်းထွက်သွားတယ်ကိုကလည်းဆက်စုချင်တော့သူကညီမလေးနောက်ကိုဘာလဲလုပ်တာလဲလို့မေးတာပေါ့သူကပြန်ပြောတယ်သူ့ကိုမတော်မတရားကြံမှုပါတဲ့ဒါကတော့ကိုဘတ်တာရင်ကြီးကြီးပြန်ပြောပြတာသူပြောတဲ့ပုံစံကလက်မှုရနဲ့ရင်ပြတာကိုလဲလန့်ပြီးဒီဘက်ကမသွားနဲ့ဟိုဘက်ကသွားလူတွေရှိတဲ့စီမှာပဲနေလို့ပြောပြီးတော့လမ်းပြပေးလိုက်သေးတယ်စိတ်ဘူးလို့သူ့နောက်လေးကနေစိုက်ကဲနဲ့မှီးလိုက်ပေးနေသေးတယ်လူအုပ်ကြမရောက်ခင်အထိပေါ့ခဏနေတော့သူမေးတယ်အမားတို့ကဘယ်သွားဖို့လဲတဲ့ကိုလဲဘယ်သူမှမယုံရဲဘူးလေအဲ့ဒါနဲ့လမ်းလွှဲပြီးပြောလိုက်တယ်ညီမကိုဟိုနားကဖះဆောင်တန်းလေးပို့ပေးပါလားတဲ့သူ့ကိုကြည့်ရတာလဲတိတ်မဟန်တော့မရဘူးသွားစရာရှိတယ်ဘာညာပေါ့ဒီကနေတော့အမားတို့ကြည့်နေပြီမယ်ပြောတာပေါ့အဲ့ဒါ तू သွားတော့သွားပါတယ်ကိုညွန်တဲ့လမ်းကတော့မဟုတ်ဘူးအဲ့ဒါနဲ့ဣတို့လည်းမတင်ငါပဲလိုက်ကြည့်လိုက်တော့ तू ဖို့ခိုင်းတဲ့ဖះဆောင်တန်းဆိုတဲ့နေရာမှာခုနကသူ့ကိုဆဲသွားတဲ့လူစောင့်နေတာမလီလူကိုအကွက်လာဆဲနေတာကိုရန်လန့်ပြီးတနာလို့လိုက်ပို့မိရင်ခုလောက်ဆိုမြေကြီးတဲ့ရောက်နေလောက်ပြီလန့်နာဆိုတာဒါကြောင့်ဘယ်သူမှမယုံရတဲ့ခင်မို့သွားလာကြည့်စိုက်ကြပါနော်ဒါမျိုးလုံးနေတာဘယ်နှခါရှိပြီလဲလူဘယ်နှယောက်ခံပြီးပြီလဲဘယ်နှယောက်ကိုထပ်လို့အောင်လဲမသိနိုင်ဘူးအသက်ကိုညံဆောင်တာမို့တတိဝိရိယရှိကြပါနော်